စစ်မှန်တယ်ယောက်ျားတစ်ယောက်ဆိုတာကဘာပေါ်ကအလှဆုံးမိန်းကလေးတစ်ယောက်ကိုချစ်တာမဟုတ်ဘူးသူ့ရဲ့ဘဝကိုအလှဆုံးဖြစ်စေမဲ့မိန်းကလေးတစ်ယောက်ကိုပဲချစ်တယ်ငွေဟာအရာရာတော့မဟုတ်ဘူးဒါပေမဲ့ငွေကအရာရာကိုထူးခြားအောင်လုပ်ပေးနိုင်တယ်မကြိုးစားခြင်းအတွက်စင်ကြီးဆိုတာမရှိဘူးကြာရှုံးခြင်းကကိုယ့်ရဲ့ဘဝကိုစုပ်ပြတ်သွားအောင်မလုပ်နိုင်ဘူးကြာရှုံးခြင်းကကိုယ့်ကိုပညာတွေပဲပေးနိုင်တယ်ကိုပညာယူတတ်ဖို့လိုလိမ့်မယ်ကိုယ့်ရဲ့စိတ်ထဲမှာဘာတွေခံစားနေရသလဲဘလို့ခံစားနေရသလဲဆိုတာတွေကိုလူတွေကိုလိုက်ပြသနေခြင်းဟာပြဿနာတွေကိုပိုရှုပ်ထွေးအောင်လုပ်နေခြင်းပဲဘဝဆိုတာကပြည့်စုံဖို့ရည်ရွယ်ထားတာမဟုတ်ဘူးပြည့်စုံတဲ့ဘဝရှိတဲ့သူတွေကိုပြထိုက်ထဲမှာပဲတွေ့ရတယ်မင်းဟာအယူတယောက်ဖြစ်နေရင်တောင်မင်းဟာရာဇဝတ်သားဖြစ်နေရင်တောင်ဘယ်သူကမှတတိထားမိမှာမဟုတ်ဘူးဒါပေမဲ့မင်းရဲ့အင်ကြီးမှာကြည်သီးတစ်လုံးပြုတ်နေရင်တော့သူတို့တတိထားမိကြလိမ့်မယ်ပြောကြတယ်ကတော့အများကြီးပဲဒါပေမဲ့အများကြီးမပြောသင့်ဘူးတချို့သူတွေကြတော့ပြောစရာအများကြီးမရှိဘဲနဲ့ကိုအများကြီးပြောနေကြတယ်အဲ့ဒီအတွက်အလုရှုပ်နေကြတယ်မျောလင်းချက်တွေမဲ့နေပြီလားအဲ့ဒါဆိုရင်တော့မျောလင်းချက်တွေမမဲ့ဘူးအခုချက်ချင်းထပြီးတော့မှတခုခုလှုပ်ဆောင်ကြည့်ပါကောင်းတာတွေဖြစ်လာဖို့စောင့်မနေပါနဲ့အပြင်ထွက်သွားပြီးတော့မှတခုခုကောင်းတာတွေဖြစ်လာဖို့ကြိုးစားကြည့်စမ်းပါခုမျောလင်းချက်တွေနဲ့ဖြည့်ပြီးသားဖြစ်သွားလိမ့်မယ်တာမန်လူတယောက်ဟာတာမန်ထက်ပိုတဲ့အရာတွေကိုလုပ်နိုင်ရင်သူ့ရဲ့ဘဝမှာအပြောင်းအလဲတွေဖြစ်လိမ့်မယ်ဝက်ကိုနှခမ်းနေဆိုပြီးလဲဝက်ကတော့ဝက်ပဲဖြစ်နေမယ်ကိုဘယ်နေရာမှာရောက်နေတယ်လဲဆိုတာကကိုဘဝဘယ်နေရာမှာအဆုံးသတ်မလဲဆိုတာကိုဆုံးဖြတ်ပေးတာခွင့်မပြုပါနဲ့ကိုရောက်ချင်တဲ့နေရာကိုရောက်အောင်သွားခွင့်ရှိတယ်အခုကိုရောက်နေတဲ့နေရာကခရီးတစ်ထောင်နားတဲ့နေရာပဲဖြစ်နေမယ်ဒါကတော့ကျွန်တော်ရဲ့လူငယ်တွေကျွန်တော်ရဲ့မိတ်ဆွေတွေအတွက်ဘဝအတွက်တန်ဖိုးရှိတဲ့ဆိုးရွားများတာဖြစ်ပါတယ်ကျွန်တော်ရဲ့လူငယ်တွေနဲ့ကျွန်တော်ရဲ့မိတ်ဆွေတွေဟာလည်းနေ့တစ်နေ့ကိုပျော်ပျော်ရွှင်ရွှင်နဲ့ဖြတ်သန်းရင်းအောင်မြင်ပျော်ရွှင်တဲ့ဘဝတွေကိုရရှိဖို့ကျွန်တော်ဆုတောင်းပေးပါတယ်ကျွန်တော်ကတော့ကိုညာလဲအောင်ပါခင်ဗျာ